စစ်ဖိုင်နိုင်ဥပေးမှာဗျာနော်ဖိုင်နိုင်ဒါလည်းမင်းနဲ့ဖိုင်နိုင်လာပြင်းလေဖိုင်နိုင်လာအောပါမကြီးတော်ပါနားလေချင်းချင်းနိုင်နေပါကနိုင်နေပါကရပြီမိုင်းသွားတော့ဘောမဆက်ကုန်နေရပြီမိုင်းနိုင်နေပါကယူလာတာဘာမှပို့လာတာဘူးဆိုဒီမှာနေတာဆိုရင်ဆက်နေမှာမလားနေတာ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 ကိုပွဲကိုဆောင်နေနေနေတာဒီလာမှုနဲ့ဒီနေနေမိုင်းတို့လိုက်ကြည့်မိုင်းတို့လိုက်ကြည့်နေတယ်မလဲဝမ်းတော့ပါမလားကျွန်တော်လည်းတင်ရတော့ဆရာပါးပါးရပါးပါးရလေမိုင်းလို့လည်းလိုက်ကြည့်လိုက်လို့လည်းမလာပါဘူးတော့တော့တည်ရတယ်။မိုင်းလို့လည်းလိုက်ကြည့်လိုက်လို့လည်းမလာပါဘူးတော့တော့တည်ရတယ်။ဟုတ်ကဲ့ပါတော့နော်။အေးပေးရတာ။ကျွန်မငွေလား။မဟုတ်ဘူးဝန်မနေတော့ကိုင်းပေးနေမှာ။ဒီလေဆော့ဝဲကယူသားပါလေ။ယူသားလားဆိုတော့ယူသားတာပေါ့ဗျ။တိတ်ကိုယူသားတာ။ဘာလို့လဲဆိုတော့ကျွန်တော်တို့ကရှုံးသားလို့လိုက်တာနော်အမှန်တမ်းပြောရှုံးသားလို့လိုက်။အနည်းညာလည်းကျွန်တော်တို့ဘွဲတသိန်း၂သိန်းနီးပါးလောက်ရှုံးနေမြော။အဲကြောင့်ဒီညပြန်လိုက်တာဗျာနော်။ဘယ်လီကပါဘယ်လီကဘယ်ကလေဒါကြောက်တော့ကားပြန်နော်ဒီညအချင်းကြီးကောင်းတယ်အေးပေါ့နည်းနည်းလေးတော့ပြင်ရတာပေါ့ဒါလောက်ပါဒီနေ့ပွဲတော့တကယ်ဒီနေ့ပွဲလဲနောက်တစ်ပတ်တနင်္ဂနွေနေ့တသိန်းသောင်းတည့်ပွဲရှိရပြန်နော်အဲတပွဲတည်းကိုပြန်နော်ကိုစမ်းမရကိုစင်းမောင်းရင်စမ်းမလောင်းဘူးဒီစကားပြောစရာရေခဏလားဘယ်မှာကျန်တယ်လားလေရနေငါတာမူမဖြစ်သေးဘူးလားမင်းကြီးကြီးရလေလာမရအောင်ဩကိမနောဖြည်းဖြည်းဘုရင်မနေ့ပိုင်းလောက်သွားရင်ဘုရင်မရအောင်လေတနေကုန်ကြီးလာမှန်လေအင်းကြီးပေးပါဦးတူတာတဲ့ဟုတ်ကဲ့ဗျာနော်ကျန်ရမှာလောကရေပြီးဖြောင်းတော့နည်းမယ်ပြီးဝေးပါလေဗျာနော်ကိုင်မကန်နဲ့ကိုင်ရေကိုင်မကန်နဲ့ကိုင်ရေရှောင်းမယ်ကဘလူးကထွက်သွားပြီဆိုတဲ့ထွက်သွားတာမဟုတ်ပါဘူးကျွန်တော်တို့ sorry ကတူကို international နဲ့သုံးတောင်းပြန်လေကမြို့နေရတယ်နော်ကျွန်တော်တို့နော်တရှိပေးတဲ့ဝန်ထမ်းရှင်တွေတောက်ရှင်တွေတိုင်းကျွန်တော်တို့ဒီ value လိုက်ရှယ်လေးပြီးကြနော်ကျွန်တော်တို့မကတော့ဘောကလှိုင်းတိုင်းရကိုဘူကြီးနဲ့ကြောင်သားပြိသက်တည်းရဲ့ချစ်တော်တွေညာတော့အောင်းအောင်းကရင်လေးဘယ်လေးတို့ပဲဖြစ်ပါတယ်ဗျာနော်မပါဘူးဩမေးလို့ sorry ဟာဘယ်လေးနဲ့ကိုအောင်နဲ့ပြောတာပါနော်မေးလို့သူတို့အတွေ့တွေကပါးစပ်ကနှုတ်ကျိုးလို့ဖြစ်လက်ဖိုးပါဖိုးပါနော်မှတ်ကတော့လက်ဖိုးပါကဲလွင့်လွင့်ချင်းပါပဲအမတ်ကလက်ဖိုးဖြစ်နေပြီဗျာလူကလာခတ်ပါလားကျွန်တော်ကပရှင်ကြီးလာမရှိဘူးကြာသွားတယ်ဗျာနော်ဒါတော့ပြည့်စုံရှိတယ်ဗျာညပြတ်သွားရသာကြီးတို့ပွဲရတယ်မဟုတ်လားရသာကြီးတို့ပွဲရှုံးတယ်ဗျာနော်အမှန်တည်းပြောရသာကြီးတို့ပွဲရှုံးပါပွဲကတော့ open fight night ပွဲပါနော်စာပေကတော့ရှင်နေတောက်ချင်းတိုင်း open ပါပါဗျာနော်စူပါမနာဘန်လင်းစကိုင်းအကောက်ပါဗျာနော်ကဘလူးထွက်သွားတာတဲ့အကူမသိလို့တဲ့ဟုတ်ကဲ့ပါနော်ထွက်သွားတာမဟုတ်ပါဘူးဗျာဒီလိုရှင်းခက်လို့ဒီဘက်ကိုခဏပြောင်းလာတာပါဗျာနော်ဖဲပွဲလဲကင်းလေးတဲ့တသိန်းတော့အခုကျွန်တော်တို့စောနာခတ်သွားတဲ့ပွဲကိုတသိန်းတောင်းတဲ့ပွဲရှိရဗျာနော်ကျွန်တော်ကိုအောင်ရင်တူတိုက်ကိုဘက်ကတော့မင်းသားကြီးကကောင်းကောင်းထက်လင်းပါနော်ထွက်သွားပြီလာဖန်းကြီးတဲ့ရေရှင်လို့ပါတဲ့ခဲလာဖန်းကြီးပါဗျာနော်တင်းတင်းရင်ခတ်နေတဲ့ချိန်ကြောင့်တကယ်လည်းမလွယ်ပါဘူးဗျာနော်ကိုဘက်ကရာသီလားတဲ့โอ้มันก็တော့ยามเลยเปียเนาะมนัสพันธ์เนี่ยเตยบวยนี่ชื่อเลยเปียเนาะตุ๊ดาเนี่ยกับลูตั้วแค่จี้ป่ะล่ะครับเลยท่านชื่อเปียนี่ล่ะจองทาก้องมาดิโอเคป่ะเปียเนาะสุพรรณก็เปียเตยบวยเปียเนาะรอบต่อไปนูมีราชื่อทาเนาะรอบต่อไปตะติ้งตองเตยบวยชื่อป่ะเนาะครับรอบต่อไปเนี่ยเชิงๆโอ้ที่จริงวินนี่เนี่ยเซ็นน่ะ1ลิชันละ40ครับโอเคฮะครับอ๋อบาดามันฝ่ายมันปูกูยิ้มโบราณเลยจโน่เนาะไอ้กองนี่จโน่มีแล้วก็หน่ออ่ะเดเวก็เบนนี่แหละกูดิตะเบ็ดขึ้นมั้ยจ้ะเนาะดิตะเบ็ดแหละจโน่รู้ด่าเกียวท้าไปเลยเนาะไปสั่นล้วยไล่พี่เนาะเดเวไปแล้วเลยลอกกัดจ้ะเนาะสลิดโป้ท่าไล่เนาะญีเนาะมาเดินท่าพี่กูอ๋อมาเดินท่าเนี่ยเบเล่บัดตัวพี่อ้าป้ายพี่จ่อปูเปียเนาะจำไว้กูได้ไล่โอเคเปลี่ยนเนาะหมดละโอเคป่ะเปียเนาะเบกวินเลยเปียดิบิสซี่อ้วนเนี่ยเนาะโกลงบิสซี่อ้วนเนี่ยเนาะใช่ล่ะไอ้กองอ่ะจนตะลานี่รู้ตะคาเราไม่วินจิไม่เซ็นจ๋ามาดิดีอ่ะเป้ๆอ่ะไม่เซ็นจ๋าเอ้ยกูอ้าจังเดี๋ยวไว้พี่เล่นไหนมีตาโอเคป่ะเปียเนาะไปถ่าล่ะจนกองโนนี่มายังงาปู่ร่าไม่ใช่หรอกอ้าจังมามาดิโกลงโก3ป่ะเปียเนาะอ่ําก็တော့ชิชูไปเลยวันละชินนี่เตียวชินนี่ใจเนาะโก3ป่ะเนาะโก3ป่ะโค้ด3ပါဗျာမောမောမောတော်ကြီးဟ
ဒီနာကဒီနာကအကောက်လေးပြောပြပါလားဘိုးဘက်ကလေးစစ်ဖိုက်တာဆင်းနဲ့ခတ်ရတာโอเคပါဗျာเนาะဘက်ကတော့ဖိုက်တာနဲ့ဖိုက်တာပါဗျာเนาะဘယ်ဖိုက်တာနဲ့ညာဖိုက်တာအလောက်လေးပါဗျာပြောင်းလဲမှုကတော့ဘယ်ညာတက်လို့ရတဲ့ပြောင်းလဲမှုလေးတစ်ခုပါဗျာเนาะအလုံးဟုတ်ကဲ့ဘောဒီဘောဒီရေဟိုဘက်ကဟိုတော့ဟူးစားရေကြောင်းသားရေတို့ကျွန်တော်တို့မတက်အတူနေတွဲပါဒီဘက်ကတော့ကျွန်တော်ကိုအောင်ရေဘယ်လေးရေဗျာဟောက်ပင်ပါဝါအဖိုင်းနိုင်ဦးပင်လဲဘယ်စီဆွဲနေကြတယ်ကိုင်းထဲမှာကိုင်းထဲမှာဟိုလဲဘယ်တွေညှိသွားပြီကိုင်းထဲမှာတော့လဲဘယ်ဆွဲနေကြတယ်ဟုတ်ကဲ့နောက်ဘက်ကိုလုံးမင်းပါအမတ်ကကိုအောင်ရေမတ်ဘလောက်လုံးပဲဒီညဟုတ်ကဲ့ဗျာနော်ကို3ဩကိုအောင်လို့က3ပဲဟိုဘက်ကကြောင်းသားတော့3တယ်ဗျာဖန်ငါးသိန်းတော့ရတယ်သို့ပေါက်ကြရပါဗျာဟုတ်ကဲ့ရတော့တယ်မေးပေးမယ်လို့ကိုတွဲကအမှန်လေးတဲ့တုံးတုံးကဘလောက်ကြီးလဲဗျာခုနကတုံးတုံးကအလေးတဲကြီးက1000မလမ်းမြိုင်နဲ့ဟိုရာသီကိုကြီးကဘလူးတို့ပွဲရှိတယ်ဘက်တဲပွဲမဟုတ်ပါတော့နောက်တစ်ဘက်မှာဗျာနော်ညီလေးကိမရေမင်းကြီးဟုတ်ကဲ့ပြောပေးမယ်အားကြီးရောတဲပွဲနှစ်ပွဲလို့စားပါတယ်ပြောပေးလိုက်ဟုတ်ကဲ့ပါကိုကြီးနော်ညီလေးဒီကောင်းကောင်းကောင်းတော့ဗျာသူတဲပွဲကလောင်းလို့ရတယ်ဗျာနော်ပြီးတော့သူတို့ဒီပွဲပဲခတ်တဲ့ပွဲတွေကတေချာမှထွက်ခဲ့တာဆိုတော့အဲ့လိုမျိုးပေါ့နော်သူပွဲသူတွေထွက်ခိုင်းလောင်းရင်းတယ်ဗျာနော်ဟဲ့ကြောင်းသားဆိုမရသေးပါဘူး။နောက်ပွဲတွေရှိသေးလားကိုဟုတ်ကဲ့ဗျာတော့မရှိသေးပါဘူး။အားကြီးကတော့တကယ်ကောင်းပါဗျာနော်။သူ့ဖေရလေးဒီကသူ့ကိုဆောက်ရှောက်ပြီးကြီးရှုပ်ပေးတယ်ဗျာနော်။အဲ့တော့ကြောင်းမရှိဘူး။ဟုတ်ကဲ့ဗျာအားလုံးပါအခင်းသားဆုံး။လို့ကြောင်းသားပြီးလေ။အေးမမိရလားမိုင်း။ကြောင်းသားပဲ။ဒီပွဲဒီစားရတယ်ဟုတ်ကဲ့ပါဗျာနော်။ကြောင်းသားဆက်ရှိပါသွားပြန်ပြီကိုကြီး။ဒီနေ့ကိုရိုးနေနေပါပါရတယ်ကိုတော်။ဖက်ကူလီမမဟုတ်ပါဘူးဗျာနော်။ကိုကြီးလေးရဲ့မင်္ဂလာပါဗျာ။တမီးဖို့မရဘူး။အေးညီလေးပြောကျောင်းသားမရပါညီလေးရေမင်းကျောင်းသားရေပါဘာလို့ပြောမှလားအေးပါအေးပါဟာကိုဘိုးကြီးမိသွားပြီဘယ်နဲ့ပဲတင်ထားတဲ့ကျောင်းသားဟာဟာဘယ်လေးမိသွားပြန်ပြီကိုကောင်းမနေပွဲကဘာလဲလူတင်ပွဲကတဝဲတဝဲတီကြပါဘူးနော်ကဲဟိုကောင်းပါလေကွာဝဲရနော်ကျွန်တော်တို့အပိုင်ဆိုပြီးတော့ဦးစားတို့ကတော့ဇလန်းနဲ့စလာပြန်ပြီနော်ဒီဝဲရနဲ့ဦးစားနဲ့လိုက်တာအကြောင်းစားနဲ့တော့အတိအတိုင်းပဲတယောက်နဲ့တယောက်ဇလန်းတွေကစလာပြန်ပြီဟိုးသတိပါသတိဖိုးပါရန်ကောင်းနေဝဝကမဲကောင်းသားမရဘူးကြီးအားကြီးတိုင်းကိုလိုက်ပါလားဒီမှာလဲပိုက်မိနေဆိုတာဆိုတော့သူ့အတွက်လဲစင်ပြေမယ်မထင်ဘူးညာနော်ပြီးတော့လဲတရားကောင်းနေလားဒီမှာလဲတရားကောင်းနေလားသူ့လာမဆိုရင်တော့မှသူ့ဖေကမလွတ်တော့ပါဘူးကြာနော်ဘာလို့လဲဆိုတော့ကောင်းပါတယ်အဲ့ရပါဘူးလားတရားကောင်းနေတယ်ကျရင်ဒီစမ်းโอเคပါဗျာနော်ဘာနဲ့လာပါလဲ။ဘာဖိုင်နယ်ပဲတဲ့ပါသားမကြိုက်ဘူး။ဘာလဲ။ဘူထာပြီ။ကောင်းပါလေကျောင်းသား။ကဲ3ပို့ပါဗျာ။မ3ပို့ပါ။လိုင်းလွှဲနေပါတယ်ဘောစီ။မအိတ်သိမ်းလား။ကျွန်တော်ကကြည့်ရှုပေးတဲ့3ရက်နဲ့6ရက်ကျွန်တော်လိုင်းရှဲလေးနဲ့ကူညီပေးသွားကြပြန်နော်ဟိုအော်ပါမဖိုးအော်ပါအားကြီးလေးရင်ပါသွားပြီနေထင်တယ်လေသူ့ဖေမထဲတော့ဘူးကြာနော်အမှန်တိုင်းပြောရင်ဒီနေ့တိုင်းနဲ့ပြီးနေပွဲတော့ပဲဆော့တော့မယ်သူ့ဖေကလက်ရွေးစင်ကြတော့လေဟုတ်ကဲ့လားမထည့်လားတော့မထည့်ဘူးတော့များတယ်ကွာဟုတ်လေရက်ကကျွန်တော်မတည်တော့ပြကိုရံကုန်မေးပေးမယ်သူတို့တသိန်းတသောင်းဘတ်တသိန်းတသောင်းဖြစ်မယ်ပြောတယ်ကရင်လေးတည်တာရက်ကနောက်တစ်ဖက်လို့လည်းပြောဒါမဲ့နောက်တစ်ဘွဲ့လည်းဒီအဘွဲ့ပြန်ပြောရမှာဘာလို့လဲဆိုမွေးနေရှိလို့ကျွန်တော်နောက်ဘတ်တနင်းကနေကိုရံကုန်သာမွေးနေရှိတဲ့တော့ကပြန်ပြောရမယ်ဗျာနော်အဲ့ဒီဘွဲ့ကဖြစ်တာတော့ဘတ်တသိန်းတသောင်းဖြစ်ထားပါတယ်နော်ဟုတ်ကဲ့ပါဗျာနော်ရှင်ပြေတဲ့ဝါသရှင်ကြီးကြောင်းချင်းတွေကခတ်သွားတဲ့ဘွဲ့ဘတ်တသိန်းတသောင်းကို16ရောက်သလုံးညာနော်ကျွန်တော်ရဲ့ပြည်လေးလိုင်းရှယ်လေးနဲ့ကူညီပေးသွားကြဗျာနော်ဟုတ်ဒီဒါတပေါက်တက်လာကိုရံကုန်ဟောအိုးပင်းတက်ပါညီကိုတို့ရေအိုးပင်းတက်ပါနော်အကူအကူ
ဆောင်းနာဘွေကျွန်တော်ဗတ်တသိန်းတစ်တောင်းတဲ့မှာပါနော်ကျွန်တော်ဘယ်လိုစကားကြီးမိင်္ဂလာလဲဆိုတော့ဒီလိုပါအခုလည်းပြောလို့မရကျောင်းသားရလာသွားပြီလားမတည်ဘူးဗျပြန်သွားပြီနဲ့တူတယ်နော်အကိုကြီးကျွန်တော်လည်းကိုကနေချုပ်ပွဲတွေမှာလွှဲမှနဲ့ပြန်ကြည့်ရပြင်းသွားမှာပါအာကျွန်တော်မသိပါဘူးကွာနော်ဒီနေ့ရနော်ကိုလည်းသိမှာပါဟုတ်ကဲ့ပါနော်ဆိုရင်လိုက်တဲ့အင်းကြီးလက်ဆောင်ရတာကိုကြည့်စေခြင်းလုံးလုံးပြီးတာပဲကျေးဇူးပါဗျာနော်ဟယ်လိုကျောင်းမာလေးကြည့်ပါတယ်ဟိုဆရာပြောတာငါမထောင်ကြားရတော့ဖမ်းလေကြည့်ကြပါဦးဗျာရှင်ဒီတောက်ချင်းဒီတိုင်းကျေးဇူးပါဗျာနော်ကျေးဇူးလေးတစ်ခုလာကိုချက်ကြီးအဲကျေးဇူးပါဗျာနော်ကိုမင်းထွန်းရင်နော်ချက်ကြီးမျိုးအပ်ပြတဲ့တော့ကျေးဇူးကြီးတင်ပါတယ်ကြားတယ်ဟယ်လိုဘိုးဆယ်ဗီတော့ကောင်းနေလားဘိုးဆယ်ဗီမှာရှင်ထားတယ်ကီမလီယာကျေးဇူးပါဗျာနော်ပြီးတော့ကျွန်တော်လိုင်းရှယ်လီနဲ့လည်းပူညီပေးသွားကြပါမယ်နော်တရှိပြီးတော့ဝန်ထမ်းရှင်တွေကြောက်ချင်းနေတိုင်းလိုင်းရှယ်လီနဲ့ပူညီပေးသွားကြပါဗျာနော်ဟုတ်တယ်ကိုရဲနောင်ရေနော်ကိုရဲနောင်မှန်ပါတယ်နော်ဒါတွေကတော့ကျွန်တော်တော့လှုပ်ပွဲဆိုတာလည်းကျွန်တော်တို့အဲ့လိုမျိုးကြီးကျွန်တော်တို့ကတက်အပ်မသိဘူးဗျာပြီးရင်ကျွန်တော်တို့လှုပ်ပွဲတွေကိုကိုပကင်အဲ့လိုမျိုးတရားလှုပ်ပြီးတော့ပညာပေးသင့်တယ်ဆိုတာကြကျွန်တော်ပြောချင်တာကလှုပ်ပွဲဆိုတဲ့အရာတွေကပြောရမယ်ဆိုကျွန်တော်တို့အမိုက်ပုံတစ်ပုံကိုကျွန်တော်တို့မီးရှို့လိုက်တယ်လို့ပါပဲနော်ကျွန်တော်အရင်ကလည်းပြောဘူးပါအမိုက်ပုံတပုံကိုယူမီးရှိုးလိုက်တယ်လို့ပဲအင်မတန်မှညင်ညမ်းပုတ်တိုးနေတဲ့ဒီမိခိုးတွေကလေနဲ့တူလွင့်ပြန်လာတာကိုပဲတွေ့ရတယ်ဗျအဲ့ဒီလုံပွဲဆိုတဲ့အရာကြီးရောအဲ့ဒီမိခိုးကိုကျွန်တော်တို့ဖမ်းဆုပ်ကင်တွယ်လို့လည်းမရဘူးဖြစ်နေတယ်နော်ကျွန်တော်တို့ဘက်ကလည်းအဲ့လိုအခက်ခဲတွေရှိတယ်ဗျဒါလေးတွေကိုသိသိကျင်တာပါနော်ဒါတွေကတော့မကောင်းတာလုံရင်မကောင်းတာဖြစ်မယ်မဟုတ်တာလုံရင်မဟုတ်တာဖြစ်မယ်ဗျဒါကတော့ကျွန်တော်တို့ဒီသဘောတရားတော့ကိုယ်မှတ်ထားပါတယ်ကျွန်တော်ကိုယ်တိုင်လည်းမဟုတ်မဟုတ်တာမလုပ်တဲ့တော့ကကိုယ်လေးပြကိုယ်လုံပါတယ်ပင်နေရာပဲတော့ကျွန်တော်နောက်ကျောလုံနေဗျကျွန်တော်သွားရေးတယ်ဗျတိုက်တဲ့နေရာခေါ်ပါတိုက်တဲ့နေရာလိုက်လွင့်ခိုင်းပါကျွန်တော်လာခဲ့ပါမယ်နော်ဆိုလိုရင်တော့ကျွန်တော်ကအဲ့လိုမျိုးပေါ့နော်လုံပွဲဆိုတာကတကယ်တော့မိဖို့ငွေလိုပါကိုမြင်မယ်ဆိုရင်တော့လေကိုတို့အမြင်နဲ့ကိုတို့အတွေ့ရတော့မှန်ရင်လည်းမှန်မယ်ဗျမှန်ရင်မှလည်းမှန်မယ်ပေါ့ဒါမဲမောင်နေတဲ့မိဖို့တွေတော့ဒါမြင်ရမယ်ဒါပေမဲ့အဲ့ဒီမိဖို့ကိုကျွန်တော်တို့လက်နဲ့ဖမ်းဆုပ်ကင်လို့လည်းမရဘူးဖတ်တွေ့ထားလို့လည်းမရဘူးဗျအဲ့ဒီလိုမျိုးလေးတွေကျွန်တော်ကမြင်မိပါတယ်လောက်ွေးရဲ့သဘောသဘာဝကကျွန်တော်လွှင့်မှမဟုတ်ဘူးပြန်တော့ဒါကျွန်တော်ရဲ့အရင်ဒါလိုက်ဆရာဂုရုကြီးတွေလွှင့်ခဲ့တုန်းကလည်းဒေလာတွေကရှိခဲ့မှာပဲပေါ့နော်ကျွန်တော်ကတော့အဲ့အတွက်ကြောင့်ဒါကိုအထူးတလဲကြီးကျွန်တော်ကတော့သိပြီးတော့ဟိုရှင်ပြဖို့တော့ကျွန်တော်လိုက်ဖမ်းနေဖို့တော့ကျွန်တော်မလွယ်လောက်ပါဘူးတိပါတယ်ကိုကြီးကျွန်တော်အမြင်ပါနော်အဲ့ဒါမှလာဝဲရောက်လာအောင်မရတော့ကျွန်တော်ကတော့ကိုပကင်ပြောတဲ့အတိုင်းပါပဲဗျာနော်ဟုတ်ပါတယ်ဗျာနော်ကိုဝီယံဆိုရေမှန်ပါတယ်အဲ့မှန်လည်းမှန်ပါတယ်ကိုဝီယံဆိုရေမှန်လည်းမှန်ပါတယ်နော်ဒါတွေကကျွန်တော်တို့ဘယ်လိုမှမသိဘူးဗျာလောက်ွယ်မသိပါဘူးလို့ဆောစောကပြောတာစာပိတီကစာပိကတော့တကယ်ကောင်းတာကျွန်တော်တို့ကိုယ်တိုင်မြင်တွေ့ရပါတယ်ဒါပေမဲ့ကျန်တဲ့ကဏ္ဍကိုတော့ကျွန်တော်မသိဘူးဗျာအဲ့တော့ကျွန်တော်ကလည်းစာအုပ်တော့အုပ်ကိုတေချာမဖတ်အသေးပဲနဲ့သူ့ရဲ့အကြောင်းအရာကျွန်တော်တို့เนาะအလဲအလက်เนาะကျွန်တော်တို့အစအဆုံးပေါ့เนาะဒီအရာတွေကိုတေချာမဖတ်ရဘဲနဲ့ကျွန်တော်တို့ကလည်းတက်နိုင်ကြတယ်เนาะကိုဘူကြီးရဲ့စိတ်တွေဆိုးသွားပြန်ပြီเนาะစိတ်ဆိုးသွားပြန်ပြီလားသူငယ်ထူရလားဒါမှမဟုတ်အပြင်ဘက်ခေါ်ထိုးတော့မလားအဲ့ဒါကြောင့်ကျွန်တော်ကတော့ကျွန်တော်လိပ်ပြကျွန်တော်လုံနေပြန်เนาะကိုကြီးမှတ်ဘလောက်လဲဗျစစ်အိတ်ပါအမှတ်ကတော့เนาะချက်လင်းပြန်เนาะစစ်အိတ်ပါเนาะအမှတ်ကတော့ကျွန်တော်တို့ဟာဘယ်နဲ့ဖမ်းတာလဲကိုဘူကြီးတမ်းမော်တင်ပေးလိုက်ပြီဟာကောင်းလိုက်တာ8-10ပါပိုင်းနေလို့ပါတဲ့ပိုင်းမြင့်ကြည့်တယ်ဟုတ်ကဲ့ပါလေနော်လောက်ပွဲကြီးပါဟုတ်ကဲ့ပါဒါတော့ညီကိုတို့အမြင်ကိုမှန်းလို့ရပါတယ်နော်ကျွန်တော်ကတော့ကျွန်တော်ပြောသလိုပေါ့ကိုပကင်တိတိကြီးနဲ့လွှင့်တာတော့ဘာတော့တော့အဲ့လိုမျိုးစိတ်ကျွန်တော်မှမရှိဘူးပြီးရင်ဒီပွဲတွေကကျွန်တော်လုံးဝယူထားတာမျိုးလည်းမရှိပါဘူးနော်ကျွန်တော်အနေနဲ့ဆွဲစားထားတာတော့ဆွဲသိမ်းထားတာတော့ကျွန်တော်လုံးဝမရှိပါဘူးသာပြောပြပေးတာပါအဓိကကောင်းကောင်းလက်တွေအမှားများနေလို့တဲ့လူတော်တော်များများဟုတ်ကဲ့ပါနော်တုတ်ပွဲဟုံးမဟုတ်ဆိုတာတကူးတကအဲတကူးတကရှင်းပြနေတယ်မလို့ဘူးညီဟုတ်ကဲ့ပါကိုအောင်ကိုလည်းရေကျေးဇူးအများကြီးတင်ပါတယ်နော်ဖြစ်ကိုကြီးမနှက်ဖန်တဲပွဲကွာကိုအောင်ကိုလည်းရေကပလူးရေကိုစည်းကွက်ရေရာသာကြီးရေနော်မော်လမြိုင်သုံးရေရှိတယ်ဗျာနော်တဲပွဲရှိပါတယ်ကိုအောင်ကိုလည်းရေနော်ကိုရရတဲ့တပတ်ပါအကုန်ဝါလိုက်မှာတဲ့ဂျီဂျူမီလာဝန်ထမ်းရှင်တယောက်ချင်းတိုင်းကျေးဇူးပါဗျာနော်ကျွန်တော်ကတော့ကျွန်တော်ကိုကြီးရဲ့ကိုပကင်ပြောတဲ့အတိုင်းပါမော်ဂရန်ရဲ့ပုံမှန်ပြပွက်အတိုင်းပါပဲတဲ့ဟုတ်ပါတယ်ဆိုတော့လည်းဒီကျော်သလိုမီပုံဆိုးတဲ့အထင်းမှလည်းပါပါတယ်ဗျာနော်ဒါကတော့ကျွန်တော်တီးတဲ့ကျွန်တော်တက်တလောက်လေးပရိသတ်တွေမြင်တာတော့ရာပြန်တော့600ဟုတ်ပါတယ်ခင်ဗျာအဘန်နဲ့လွှဲပေးရမှာကိုကြီးနင်းတို့ကျွန်တော်ချက်ကြည့်မယ်နော်ဟိုပတ်သက်ကြည့်ကိုနော်ကိုကြီးပကင်ပြောတဲ့အတိုင်းပါပဲနော်ဆာလာရာပကင်ပြောတဲ့အတိုင်းပါပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာကျွန်တော်အပေါ်မှာလည်းဒီလိုနားနဲ့ပေးတဲ့အတွက်
ชาวยาเนาะช่องเดียวชาวสูงเนาะอ๋อเจ๊ดูบ้านเนาะเขาบอกมาเลยอ่ะพองตัวเลยพี่กองเนาะกองเนี่ยพองตัวเลยเนาะกองพองมาเลยเนาะกองพองพี่ว่ามาเลยไปเลี้ยงอะไรเนาะดีเลยกินเลยมิงลาวะพี่เนาะดีเลยบลูพี่เนี่ยเราโอ้กันดีกันเนาะเนี่ยมาข้าวพี่อยากเป็นอะไรมาซีเดียวอยากโชว์เลี้ยงเราโชว์ยี่เราจะเนาะลาบีเราจีนเทพูช่องนี่ไปเนาะเดี๋ยวเราจะบอกเลยไม่จวนนะบอกเลยไม่จวนนะ มีเนี่ยโชจีเนี่ยฮะล่ะงานเนี่ยเป็นเนี่ยฮะล่ะโกจีจ้ามองตุลเล่นเนี่ยตุลเล่นเนี่ยอ๋อตุลเล่นเนี่ยอ่ะเดี๋ยวเราจะดูมันจะดูจ้าเว้ยจ้าวิจูจ้าล้านนี่เนี่ยเนาะเอาบ้านดีเราจะชอบไปไหมวะโอ้ยนี่เลยอ่ะเมื่อกี้เราบอกกูบ่อยโชจีโชจีโชไปฮะล่ะนี่โชอ่ะเป็นบ้าตัวจริงนี่ว่าเราว่ามีโชก็เชียร์นี่เราไทยนี่เราไม่พันไหนเนี่ยอ่ะพันไหนเนี่ยนี่ว่าเราเปรี้ยวก้องมาเนี่ย แต่ดินตองก็ไปดูเรื่อยๆกูยี่พี่บีบอกนะกูกุยเมงลาบานะชมบุรีก็จันนโรบดีขอรามใจเลยกุยเมงลาบานะแต่ดินตองก็ไปดูเรื่อยๆสุดๆสนักขัดตัวเรื่อยๆนะบริษัทดีจีเนี่ยมาทุกคนเนี่ยทายกันเนี่ยช่วงเนี่ยใช้กันเนี่ยพิจารณาเรื่อยๆนะโอเคโอเคพี่ยังจันนโรกุยังกงเย่ดาลีอะที่น่าลามิบะมุ่ยนิชีเรื่อยๆแต่เนี่ยก็นี่เราไม่เล่าเยอะเนาะ ชายมาตัดแต่เด็กมุสุริชิมจันทร์ได้ใครจะไม่รู้เรื่องนอร์มีมีเลยเนาะชายเบลเชฟผมยาวอะไรชายมาตัดแต่เด็กชิมจันทร์ได้ใครจะไม่รู้เรื่องนอร์มีมีเลยเนาะชายเบลเชฟผมยาวอะไรชายมาตัดแต่เด็กชิมจันทร์ได้ใครจะไม่รู้เรื่องนอร์มีมีเลยเนาะชายเบลเชฟผมยาวอะไรชายมาตัดแต่เด็กชิมจันทร์ได้ใครจะไม่รู้เรื่องนอร์มีมีเลยเนาะชายเบลเชฟผมยาวอะไรชายมาตัดแต่เด็กชิมจันทร์ได้ใครจะไม่รู้เรื่องนอร์มีมีเลยเนาะชายเบลเชฟผมยาวอะไรชายมาตัดแ
phone đó luôn nè, phát bì mày biết, mày đi đam mê nó. Cô bố gì, thô ra bì. Cô ông mà đi thà này về lê. Cô ông mà này. Sít đam mà. Cái nhà ở trên ngay đây. Tao không cho nhà này mình rồi, chỉ nói sít đam mà chỉ nói chiếc cổ loa này bị bẹn đó. Thì bố lấy video bố em chỉ đâu rồi nó anh bẹn mà ông mày bẹn. Alele. Chào na. Chào na, phê bẹn gì à, bố yêu, cô bố yêu. Con con tiền bỏ đi nhà lúa để lúa quế bio già ra bà con con này con giống cái sao bà đấy đam mê mà này nó tiền chín này cái lề con nó nấu mà rồi chiên đó là phi được rồi comment này nè comment này nè đủ đầy vui vẻ sang nhà rồi à lại bị rồi mà phi này nó đi ra đi bà à là chồng mà nó chỉ rồi gì gì này mà gì gì cô yêu với gì bà rồi nó cô yêu gì gì cô yêu bà đâu đấy cô yêu bà lúa sôi đấy cô yêu bà cái đuôi này bà lúa lấy này rồi bà rồi gì luôn vậy nó cô yêu nó thế bây giờ bé quế mà này đi quế mà mấy chị bố mẹ mà này bây giờ mình nhớ cô yêu con lúa gì bé bị thì nhà rồi mì cô tây bị đấy hậu bà bây giờ nó cô yêu con nó rồi thằng này nó chui từ lại chết được không sôi từ lúa bà về nó lòng người ta tôi ra cái đó à tôi ăn bia nó giờ nó sống ở này này chỉ bà đấy bây giờ nó cần đi nhà rồi nhà nhà luôn nhà vào được cái đó bây giờ nhà luôn miền này bây giờ nó cũng mua được luôn nhà nhà luôn miền này bây giờ nó cũng làm mua được rồi à má mà nó cố cố đang về về bây giờ đó tông bia tông ta luôn nhà bà đấy nó cần đi nhà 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 luôn nhà được luôn bây giờ nhà luôn miền này bây giờ nó cũng làm mua được rồi nhà nhà luôn miền này bây giờ nó cũng này tiền chỉ bê luôn là nhà bà đấy nó tán gió u mình là bà nó tán gió u mình là bà nó mình nấu bà này lúc ăn xe ra đi bài cho nó bị đi bán qua đi mẹ mình nấu à u luôn đâu quên cho nó còn vì mình là gì cả sao biết ok bà nó tán xịt bà cái chỉ số bây giờ quá là xin đi biểu xin đi đây mua đó gió là bây giờ nó ô bà này cái gì biểu này chạy mà về tại ông cha già là số bây giờ lâu nỉ luôn bà biết nó tôi đi tan xem mà loan như mấy lúa bây giờ là số chi già mấy biết nó cái con số gì này con con thằng này cha chỉ bù bù bùi li chi gì này đó cái cô quý cho nó đẹp mấy nó cha bà đi cha đi nè Hãy
么好，我那边玩的。好嘛嘞。好贵。我都没怎么在这边住过，真的。怎么搞？我那边嘛，都是别人。你那边来？我那边来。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 我那边包子没有来卡通呀，没你。我妈的那比贝勒高嘛的呢？都干那不奶奶奶奶了，都干啥呢？没有比贵天来着，带刀子，学魔力，学吧，学魔力。我的姑娘们，你们来喂。要带刀米。我带刀米。好。啊，你他比别的，哈，没招啥，米都米的，买的这多给你了OK， 我们说 saving 那边嘛，别啊，喏，你出家了有钱木嘞，老家那边 OK 吧，别喏，不不急，马店那边，江大快报多嘞，别。哦，没听到嘛，听到没？没事，哪路阿公扫的？哪路？没家公扫的，哪路？哪没带？这基本细的熟的，没那方面撇到，喏，这几路。不要我。要不都是他的牛啊掉人掉人啊牛啊就要麻烦你这样没毛呀，超过位。美丽啊，别个来了。美丽啊，叫着个阿美丽都叫吧，你喏。美丽叫着个阿美丽吧，喏。我到那不叫那叫啥？手机啊，手机啊。手机啊。这毛了面块的没变，你往切一个。切一个，切一个，切一个。他说：“哎，切一个没变成两万的，切一个再弄两万，切一个。”他说：“那没变成两万。”我们这边的了，不能在这讲起。好了，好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 。好我在你那边我就要嘛，赔嘞，搞嘛的？下面那三个人说嘛，啊，不会去的，你也变了没？你那位，那他妈木啊嘞，不然我不会去，够难接了，好贵吧？那，哎呀，为啥？你工作多，为什么呀？这鸡不要，没那盘嘛，皮来的，我来没有为什么？我来他呢，不干了。你们这就变了，变了，你管变的？那这样嘛？那这样那也得变了。三位，我来了，今天锻炼那招来。啥这个？三头娃娃了，皮，你家的，好贵吧？喏，没得嘛。哎，包谷嘞，没得。比较远，地，没得，没得奥米，没得奥米嘞。你来过你都去哪里去了？你管你吧，你一个人。我拿着这边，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 张大，往那边带他呢，喏，关 A 吧，关 A 吧，那个，牛仔，
你用错了。哦。哎，哥哥，伊啥比呢？哥，比多比偏咯，哥。现在我来个到弟弟咯，送的。来个礼拜去办嘞，弟弟多个咯，老爸那边咯，阿龙我出个钱就得买嘞。我要几多要钱来，我出个钱就得买嘞，边咯。现在我讲表了，妈啦，输了，表妈输妈哩，现在现在我拿来比吧，现在我也是的，那阿姨讲阿龙。钱都得买边咯，阿龙比完。我讲你的钱啊。